မြန်မာနိုင်ငံအလဲပိုင်းဒေသမှာရှိတဲ့လေယာဉ်လုပ်ငန်းလုပ်ကိုင်နေကြတဲ့တောင်သူအမျိုးသမီးတွေအနေနဲ့ဗန်ချင်းငွေစနစ်ကိုစတင်အသုံးပြုနိုင်တော့မှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ Action Aid မြန်မာနဲ့ကမ္ဘောဇာဘဏ်တို့ပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်။တောင်သူအမျိုးသမီးတွေအနေနဲ့လေယာဉ်ပိုင်ဆိုင်မှုပြယုံနဲ့အရင်လက်လန်းမမီခဲ့တဲ့ချင်းငွေကိုလက်လန်းမီလာစေဖို့ရည်ရွယ်တယ်လို့ဆိုပါတယ်။လေယာဉ်လုပ်ငန်းလုပ်ကင်ကြတဲ့တောင်သူအမျိုးသမီးတွေရဲ့စည်ရဲမှုလျှော့ချဖို့နဲ့အမျိုးသမီးတွေရဲ့စွမ်းရည်ကိုမြင့်တင်ပေးနိုင်မဲ့ခွင်လန်းတစ်ခုဖြစ်တယ်လို့သိရပါတယ်။ကူလီလောက်တော့မှကျွန်တော်တို့ဘဝကျင်းနေစရာမရှိတော့ဘူးပေါ့နော်။သူတို့ကူလီတွေလိုက်တဲ့ဥစ္စာကူလီလိုက်တယ်ကူလီလိုက်တဲ့အချိန်အခါမှာသူတို့ကူလီကလည်းနဲ့သူတို့ကသူတို့ဆက်ပတ်နိုင်တယ်။ကျွန်တော်တို့တောင်သူတွေဘဝမှာကျွန်တော်တို့ပတ်စံနေတယ်ကျွန်တော်တို့ရင်းနေရတာလည်းမဟုတ်ဘူး။အတိုးရှာပြီးတော့ကျွန်တော်တို့အတိုးရှာပြီးတော့သုံးရတယ်အတိုးရှာပြီးသုံးရတဲ့အချိန်ခါမှာကျွန်တော်တို့သူများစီကလည်းမျက်နှာငယ်ငယ်နဲ့ကျွန်တော်တို့ချီးခဲ့ရတယ်ပေါ့နော်ချီးခဲ့ရတယ်ကျွန်တော်တို့တောင်သူစာရတဲ့တင်းနံလေးတွေဆိုလို့ရှိရင်လည်းကျွန်တော်တို့အချိန်ပြီးဒီအတိုးနှုန်းကြီးတဲ့အတွက်ကြောင့်ကျွန်တော်တို့ပြန်ပြီးတော့ချက်ချင်းပဲရုပ်စာကိုပဲကျွန်တော်တို့ချက်ချင်းငွေဆက်နိုင်ဖို့ရအတွက်ချက်ချင်းရောင်းပါတယ်ဈေးကောင်းကိုကျွန်တော်တို့စောင့်ချင်မရှိခဲ့ကနဦးအစီအစဉ်အနေနဲ့ငွေတိုင်းဒေသကြီးရွာ9ရွာကတောင်သူအမျိုးသမီး120လောက်ကိုကမ္ဘောဇားဘဏ်ကချင်းငွေ 7,800 ကနေ 1,000 ကျားထုတ်ပေးထားတယ်လို့လည်းသိရပါဗျ။ချင်းငွေရယူတဲ့တောင်သူအမျိုးသမီးတွေကို Action Aid မြန်မာရဲ့အာမခံချက်နဲ့ချင်းငွေထုတ်ချပေးခဲ့တာပဲဖြစ်ပါတယ်။နောက်ယင်းဒီမတ်တီငွေမှာလည်းပဲအတုံးလုံးနှဲဖို့အတွက်လိုအပ်တယ်ဆိုတာကျွန်တော်သိရပြီ။အဲ့တော့ဒီအမျိုးသမီးတွေကိုယ်တိုင်တကယ်ပဲကြာကြာနာနာဥဆောင်နိုင်မှုအတွက်အတွေ့အကြုံနဲ့ဤပညာရဲ့လိုအပ်လာပြီဆိုတာကျွန်တော်သိရပြီ။ဒါကြောင့်မို့လို့ကျွန်တော်တို့ကဒီ Action အနေနဲ့ချင်းချင်းပြောရတော့ကျွန်တော်တို့မှာငွေအကြိုက်ချီးပေးထားနိုင်တဲ့စွမ်းအားမရှိဘူး။မရှိတော့ corporate ပုဂ္ဂလိကဘက်ကိုစဉ်းစားတော့ကမ္ဘောဇားဘဏ်ကိုကျွန်တော်တို့စကားပြောကြည့်တဲ့အခါမှာစိတ်ဝင်စားတယ်။အဲ့ဒီပုံမှာဆက်ဆွေးနွေးတဲ့အခါမှာဒီလုပ်ငန်းစဉ်လေးတွေချီးပေးဖို့ဘောတနှစ်12လချီးပေးမယ်။အတိုးနှုံးကတော့တနှစ်ကို7300ခိုင်နှုံးနဲ့ဘန်ဒီနိုင်ငံတော်လမ်းစဉ်အတိုင်းချိပေးမယ်ဆိုတော့တလောက်တော့တကြက်10ပြားလောက်ကြာတာပေါ့လေကမ္ဘောဇားဘဏ်အနေနဲ့ချင်းငွေကရရှိတဲ့အမြတ်ငွေတချို့ကိုတော့လေယာဉ်လုပ်ငန်းလုပ်ကင်သူအမျိုးသမီးကွန်ရက်ကိုပြန်လည်ရင်းနှီးမြှုပ်နှံသွားမှာဖြစ်တယ်လို့သိရပါတယ်တနှစ်တာကာလကြာမြင့်မဲ့ဒီရှေ့ပြေးအစီအစဉ်ကတော့တောင်သူအမျိုးသမီးတွေပိုင်ဆိုင်တဲ့မြေအေကလိုက်ချင်းငွေထုတ်ချပေးတာပဲဖြစ်တယ်လို့သိရပါတယ်ရှင်